August Lazanunga, Meemeetofu Ale Yaukere, Yellowstone National Park Tega, Old Faithful, Upper Geyser, Video Ligo Dimbe Lai Bare. Meemeetofu Yuta Beka Lara Molo South Entrance Beka Niwiare, Era Lanson Yao Mount Bido, Bebeko Quilan Lucien, Nene Mount Lion Old Faithful Go Yau Babi, Erima, Yeburi Moto Mago Sounding Jare Duri, and Yati Shibare. သူတို့တချို့ဆိုရင်နှစ်နာရီသုံးနာရီလောက်စောင့်ပြီးပြီတဲ့မမီးရောက်တော့ရင်ွေးရလေးပို့ပြီးတော့ dance ဖြစ်လာတယ်အဲ့ဒါနဲ့စိတ်ရှိရှိနဲ့25မိနစ်လောက်စောင့်ပြီးလိုက်တာရေပူတွေမှုထုတ်တာကိုဟိုတွေ့လိုက်ရတယ်ပေါ့နော်သူကလေတစ်ခါမှုထုတ်ဖို့အတွက်ကိုတဏှာရီခွဲနှစ်နာရီလောက်ကြာတတ်ပါတယ်တဲ့ဒါပေမဲ့ဒီနေ့တော့တချို့တွေကသူပြီးတော့သုံးနာရီကျော်ကျော်လောက်စောင့်လိုက်ရတယ်လို့ပြောပါတယ်ဒ
geyser ဖြစ်ပါတယ်ရှင်။